အားလုံးမင်္ဂလာပါ Joby Village Page ကနေပြီးတော့ကြိုဆိုပါရစေကျွန်တော်နာမည်ကရှဲတူပါမှာဒီနေ့ကျွန်တော်ဘာသင်ပေးမှာလဲဆိုတော့ကျွန်တော်ဒီ Photo Editing Software ဖြစ်တယ်ပေါ့နော်ဒီ Adobe Photoshop Lightroom နဲ့မှာကျွန်တော်ဒီ White Balance ကိုဘယ်လိုမျိုး Setting ချရမလဲသူကဘာလဲဘာကြောင့်ကျွန်တော်တို့ White Balance ချဖို့လိုရလဲဒါနဲ့ပတ်သက်ပြီးတော့ကျွန်တော်ရှင်းပြပေးသွားမှာဖြစ်ပါတယ်တကယ်တော့ white balance ဆိုတာကျွန်တော်ဒါ photography ရော photo editing ပညာရဲ့နှစ်ခုစလုံးပါဗောနော်ဒါအရေးကြီးတဲ့ setting ချာနေတဲ့မှာပါတယ်ကျွန်တော်ဒါမျက်စိတဲ့မြင်အောင်ပြောမယ်ဆိုလို့ရှင်ဒါ color correction လုပ်တယ်လို့ဒါပြောလို့ရပါဗောနော် color correction လုပ်တဲ့ချိန်မှာကျွန်တော်ဒါမဖြစ်မနေအရင်ဆုံးလုပ်ရမယ်အဆင့်ကြီးဗောနော်အဲ့တော့ဟုတ်ပြီ white balance ဆိုတာဘာလဲဗောနော် white balance ဆိုတာကျွန်တော်ဒါဘာလဲဆိုတာကိုအရင်ဆုံးမရှင်းပြသေးခင်white ဆိုတာဘာလဲဆိုတာကိုကျွန်တော်အရင်ရှင်းပြမယ်ပေါ့နော်အဲ့တော့ white ဒီဒါလူချင်းမင်းတို့တကယ်ကျွန်တော်သိရတဲ့အတိုင်းဒါကျွန်တော်အဖြူရောင်လို့ခေါ်တယ်ဒါအဖြူပေါ့နော်ဒီအဖြူရောင်ဆိုတဲ့အရာကြီးကကျွန်တော်တို့ရဲ့ဒီ photography မှာ photo editing ချရနေရမှာ color correction ချရတဲ့အချိန်မှာပေါ့နော် setting ပေးတဲ့အချိန်မှာတခြားရောင်တွေကိုကျွန်တော်တို့က setting မပေးဘဲနဲ့ဘာဖြစ်လို့ကျွန်တော်တို့အဖြူရောင်ကိုပဲ setting ပေးရလဲဆိုပြီးတော့မေးခွန်းထုတ်เสียဒါစဉ်းစားနိုင်เสียအချက်ကျွန်တော်တို့ဒါဖြစ်လာပြီပေါ့နော်ဒီနေရာမှာလူချင်းမင်းတို့သိရမယ့်အချက်တစ်ခုဒီကျွန်တော်တို့တခြားရှုပ်ရှုပ်ရှက်ရှက်တွေဒါမှတ်เสียမလို့ဘူးကျွန်တော်တို့ဒါဖြူရောင်ဒီထူးခြားတဲ့နေရာမှာတစ်ခုကိုပိုင်ဆိုင်ထားတယ်ဒါဘာလဲဆိုလို့ရှင်သူဒီအယောင်အမှန်ကိုပြတဲ့ဂုံတက်တီကိုပိုင်ဆိုင်ထားတယ်ဟုတ်ပြီဒီလိုမျိုးကျွန်တော်ပြောလိုက်တဲ့အတွက်ကြောင့်မလို့ဒါနည်းနည်းလောက်လေးမျက်စိလဲဝါနိုင်တယ်အရှင်းဆုံးကျွန်တော်မျက်စိတဲ့မြင်ဖို့အတွက်ပေါ့နော်ဥမာတစ်ခုကျွန်တော်ပြောပြမယ်ကျွန်တော်တို့တခြားရောင်တွေဝတ်ထားဥမာထားလိုက်ပါဗျာကျွန်တော်တို့အနီအောင်ရှိန်ကြီးဝတ်ထားတဲ့သူရဲ့အင်ဂျီပေါ်ကျွန်တော်တခြားရောင်တွေလောင်းမိတဲ့အချိန်မှာကျွန်တော်ကာလာအယောင်တိနိုင်ခြင်းနဲ့ဒါမှမဟုတ်ကျွန်တော်အဖြူရောင်ပေါ်ကိုအနီအောင်ပဲဖြစ်ဖြစ်အဖြူရောင်အင်ဂျီပေါ်နော်ရှိန်ကြီးဝတ်ထားတဲ့နေ့မှာလူချင်းမင်းကတခြားဒီလိုမျိုးမှင်အိုးမှောက်တာပဲဖြစ်ဖြစ်တခြားအစွန်းထင်းတွေတခုစွန်းခဲ့လို့ရှိရင်ကျွန်တော်တို့ဒီအဖြူရောင်ဖြစ်တဲ့အတွက်ကြောင့်မို့သူ့ကိုကျွန်တော်ကာလာကိုဒါအမှန်တိုင်းအယောင်ကိုအမှန်တိုင်းမြင်ရတယ်ဆိုပြီးတော့ဒါအကြံမြင့်ဥပမာအနေနဲ့လူချင်းမင်းတို့ဒါသဘောပေါက်မှန်းနဲ့တူတယ်ကာလာဆိုတဲ့အယောင်ကိုကျွန်တော်ဒါယူပါပေတာသဘောတရားရပြောမယ်ဆိုလို့ရှင်ဒါအလင်းရှိုင်ခြင်းကြောင့်ဖြစ်ပေါ်လာတဲ့အရာတွေကိုဒါကျွန်တော်တို့အယောင်ကာလာလို့ခေါ်တယ်ဒီအရောင်တွေထဲမှာဒီအလင်းပြန်တဲ့ electromagnetic wave လို့ခေါ်တဲ့ဒီ layer စစ်တန်လိုင်းလိုင်းတွေ radiation ဖြားထွက်ပြီးတော့ဖြစ်တဲ့အရောင်တွေထဲကမှဒီဖြူအောင်ဒီကျွန်တော်တို့ကဒါအရောင်တွေနဲ့ပတ်သက်ပြီးတော့ information ပေါ့နော် reflection လို့ခေါ်တဲ့အရောင်တွေကိုအလင်းပြန်ခြင်းဆိုတဲ့နေရာမှာအမှန်ကိုပေးတဲ့အတွက်ကြောင့်မလို့ကျွန်တော်တို့ဒီဒါ photography မှာ white balance ချရတယ်ဆိုတာဒီအရေးပါလာခြင်းဖြစ်ပါတယ်ဟုတ်ပြီအဲ့တော့ကျွန်တော်ဒီ white balance ဆိုတော့ဘာလဲသူ့ကိုကျွန်တော်တို့ကဘာကြောင့် setting ချဖို့လိုပါလဲဆိုတော့ကျွန်တော်အရင်ဆုံးရှင်းပြနေတာโอเคအဲ့တော့ကျွန်တော်တို့ဒီ photo editing software ဖြစ်တဲ့ Lightroom နဲ့မှာကျွန်တော်တို့အတူတူတွန်းကြည့်လိုက်အောင်ပေါ့နော်ဒီနေရာမှာကျွန်တော်ကြားဖြတ်ပြီးပြောချင်တာတကူက white balance setting ချရသည်ကျွန်တော်တို့ဒီ photo editing software ဖြစ်တဲ့ Adobe Lightroom ကမဟုတ်ဘူး mobile application တွေမှာတော့တခြားကျွန်တော်တို့မသိတယ်ပေါ့နော်ကျွန်တော်မသိတယ်photo editing software မှာလဲဒါပထမအဆုံး color correction နဲ့ပတ်သက်လို့ရှင်ဒါ white balance ဒီဒါအရင်ဆုံးချမဲ့ setting ထဲမှာပါပါတယ် okay အဲ့တော့ကျွန်တော်တို့အတူတူစလိုက်မှာပေါ့နော်ဘယ်နေရာမှာလဲဆိုလို့ရှင်ကျွန်တော်တို့ရဲ့ white balance setting ချဖို့ဒီကျွန်တော်တို့ဒီမှာ develop module တဲ့ဟာဒီ basic tab ထဲမှာကျွန်တော်တို့ရှိပါတယ်အဲ့တော့ basic tab ကိုကျွန်တော်ကဖွင့်လိုက်မယ်ဆိုလို့ရှင်ကျွန်တော်တို့ရဲ့ white balance ဒီဘယ်နေရာမှာရှိလဲဆိုရင်ဘယ်ဘက်တောင်အပေါ်ဆုံးမှာရှိပါတယ်ဒီကောင်လေးဒီကျွန်တော်တို့ဒီဘောပင်ပုံစံလေးပေါ့နော်ဒီကောင်ကျွန်တော်တို့ဘယ်လိုခေါ်လဲဆိုလို့ရှင် white balance slider လို့ကျွန်တော်ခေါ်ပါတယ်ဟုတ်ပြီနော်သူကကျွန်တော်တို့အလင်းကိုပြန်ပြီးတော့ color အရောင်အမှန်ကန်ပေးရတဲ့အတွက်ကြောင့်မလို့ဒီကောင်လေးကိုကျွန်တော်ကတုံးပြီးတော့ white balance setting ချမယ်ဟုတ်ပြီကျွန်တော်ဘယ်လိုချရမလဲဆိုလို့ရှင်သူ့ကိုကျွန်တော်တို့ကအရင်ဆုံးနှိပ်ပြီးအချိန်မှာပေါ့နော်ကျွန်တော်တို့ကဘာလုပ်လို့ရလဲဆိုလို့ရှင်ဟုတ်ပြီဒီမှာကျွန်တော် navigator လေးနဲ့တွဲကြည့်စေချင်တယ် white balance ချတဲ့အချိန်မှာဘာဖြစ်လို့ကျွန်တော်က navigator နဲ့တွဲပြီးကြည့်စေချင်တာလဲဆိုလို့ရှင်ကျွန်တော်တို့ဒီမှာ white balance ကိုကျွန်တော်ကနှိပ်ပြီးတော့ဒီပုံထဲမှာရှိရဲကြိုက်တဲ့အရာကိုကျွန်တော်ကထောက်ပေါ့နော်ဒီ navigator ဆိုတဲ့ preview ထဲမှာဘာပေါ်နေရမလဲဆိုလို့ရှင်ကျွန်တော် setting ချပြီးတော့ရလာမယ့်အရာကိုကျွန်တော်ဘလို့မြင်ရမလဲဆိုတော့ကျွန်တော်ပြနေတယ်ပေါ့နော်အဲ့တော့လူချင်းမင်းဒီလိုမျိုးကျွန်တော်ဒီထဲမှာကျွန်တော် point ထောက်နေတဲ့အချိန်မှာဒီ navigator view လေးကိုကြည့်ပေးပေါ့နော်ဟုတ်တယ်နော်ကျွန်တော်ပြောတာဒီမှာဆိုလို့ရှင်ကျွန်တော်တို့ဒီအပြာရောင်ပုံစံဖြစ်သွားပြီကျွန်တော်ဒီတစ်ပင်အစိမ်းပေါ်မှာ white balance slider ကိုကျွန်တော်ဒီထောက်ထားအချိန်မှာဒီလိုအကြောင်းကို navigator ဆိုရယ် preview ထဲမှာပေါ်နေတယ်ဒီပေါ်ကိုတွားလိုက်မယ်ဆိုလို့ရှင်ဒါကျွန်တော်မကြံတာရောင်ကိုဒါမြင်နေရတယ်အဲ့တော့ပြောချင်တာက
ကျွန်တော်တို့ဒီ white balance setting ချတဲ့ချိန်မှာမှန်လားမမှန်လားကိုဒီ color correction လုပ်တဲ့ချိန်မှာအဖြူရောင်ဘောတကယ်ရောရွေးထားရလားဆိုပြီးတော့ဘယ်ထဲမှာကျွန်တော်အရင်ဆုံးကြည့်လို့ရမလဲ navigator ဆိုတဲ့ preview ထဲမှာသူ့ရဲ့အကူအညီနဲ့ကျွန်တော်တို့ဒီကြည့်လို့ရမယ်ဟုတ်ပြီနော်ဒါကျွန်တော်ပထမဆုံးမှတ်ရမယ် div okay အဲ့တော့နောက်တစ်ခုကဘာလဲဆိုလို့ချင်းကျွန်တော်အခုတွေ့နေရတဲ့ဒီမှာ grid view ပေါ့နော်ဒီ grid view ကဘာလဲကျွန်တော်ဒီမှာ selector တစ်ခုကိုထောက်တိုင်းထောက်နေမှာဒီ grid view နဲ့ကျွန်တော်မြင်နေရဒီကောင်ကဘာလဲဆိုလို့ချင်း grid လို့ခေါ်တာတော့မဟုတ်ဘူးသူ့ကိုကျွန်တော်က loop လို့ခေါ်တယ်အဲ့တော့ဒီ loop လေးကိုကျွန်တော်ကပျောက်စေခြင်းနဲ့ဆိုလို့ရှိရင်ဒီအောက်မှာ show loop ဆိုတဲ့အရာလေးရှိတယ်ဒီကောင်လေးကိုကျွန်တော်တို့ကအမှန်ကြီးဖျောက်ပေးလိုက်ဒါဆိုလို့ရှိရင်ကျွန်တော်တို့ဒီ loop ဒီပျောက်သွားမှာဖြစ်ပါတယ်ဟုတ်ပြီအဲ့တော့ဒီ loop ကိုကျွန်တော်ကယူသုံးပြီးတော့ဘာ advantage ပေါ့နော်အကျိုးကျေးဇူးတွေရနိုင်တယ်ဆိုလို့ရှိရင်ကျွန်တော်ဒီမှာ show loop ကိုပြန်ခေါ်လိုက်မယ်ခေါ်ပြီးလို့ရှိရင်ကျွန်တော်တို့ထောက်ထားတဲ့နေရာမှာပေါ့နော်ဘဲကလာလေးဒီအများဆုံးလဲဆိုတာကိုဒီ loop ထဲမှာကျွန်တော်မြင်နေရမှာဖြစ်ပါတယ်ဒီမှာဆိုလို့ရှိရင် RGB တန်ဖိုးဒီကျွန်တော်95ကျော်တယ်ပေါ့နော်အဲ့တော့ကျွန်တော်ဒီနေရာမှာလူချင်းမင်းကိုမှတ်စေချင်တာတခုကကျွန်တော် white ကိုဒီကျွန်တော်ရဲ့ပုံထဲမှာရှာတဲ့ချိန်မှာပေါ့နော်ဒီ RGB တန်ဖိုးဒီ80ကနေပြီးတော့ကျွန်တော်ဒီ85 90ကျားထဲမှာရှိနေဆိုလို့ရှိရင်ဒီ RGB တန်ဖိုးကဗာလဲကျွန်တော်80ကနေပြီးတော့90ဒီကျားထဲမှာရှိနေဆိုလို့ရှိရင်ဒါကျွန်တော်တို့ neutral ဖြစ်တယ်ပေါ့နော်အဖြူရောင်တစ်ခုကိုရနိုင်ပြီလို့ကျွန်တော်တို့သတ်မှတ်လို့ရပါတယ်ဟုတ်ပြီဒီမှာဆိုလို့ရှိရင်ဒီနေရာထောက်လိုက်တဲ့ချိန်မှာ 68.3 G ရလဲ 68.3 ဒါ G ဆိုတာကျွန်တော် green ကိုပြောတာနော် B ရလဲကျွန်တော် 68.3 အဲ့တော့ကျွန်တော် navigator preview မှာလည်းကြည့်လိုက်တော့ပုံဒီ color setting မှန်နေလားဆိုတော့မှန်နေတယ်ဒီတော့ကြောင့်မလို့ဒီနေရာကိုကျွန်တော်တို့ဒီအဖြူရောင် white balance setting ချလို့ရတယ် point ဖြစ်ကျွန်တော်ထောက်လို့ရတယ်ဟုတ်ပြီနော်အဲ့လိုထောက်လိုက်တဲ့ချိန်မှာဘာဖြစ်သွားမလဲဆိုလို့ရှိရင်ကျွန်တော်တို့ရဲ့ဒီညာဘက်မှာရှိနေ basic tab တွေက temperature နဲ့တင့်ဒီကျွန်တော်တို့ကနန်းတန်ဖိုးဒီပြောင်းလဲသွားလိမ့်မယ်ဟုတ်ပြီဒီညမှာ9950ဒီအောက်က plus 8ဆိုတဲ့အရာလေးကိုမှတ်ပေးတာပေါ့နော်တကယ်လို့ကျွန်တော်ဒီတစ်ခုခုမှာကျွန်တော်ဒီထောက်လိုက်မယ်ဆိုလို့ရှိရင်ကျွန်တော်ရဲ့ temperature နဲ့တင့်တန်ဖိုးဒီအခုလိုပြောင်းလဲသွားမှာဖြစ်ပါတယ်ဟုတ်ပြီနော်အဲ့တော့ကျွန်တော်ဒီ undo key ဖြစ်တဲ့ control z key ကိုကျွန်တော်ပြန်နှိပ်လိုက်မယ်ဒါကကျွန်တော်ဒီ show loop နဲ့ navigator နဲ့နောက်တစ်ခုက temperature တင်းနဲ့သုံးခုပေါင်းပြီးတော့ကျွန်တော်အဖြူရောင်ကိုအမှန်ရလားမရလားဆိုတာကြည့်နေတာဟုတ်ပြီနော်အဲ့တော့ကျွန်တော်တို့ဒီမှာ show loop ကိုကျွန်တော်ကသုံးတဲ့အချိန်မှာဘာတိဖို့လိုသေးလဲဆိုလို့ချင်းကျွန်တော်ဒီ loop ကြီးကိုသေးခြင်းနဲ့ကဏ္ဍတွေကိုပေါ့နော်ဒီအကွက်ကလေးတွေအထဲမှာရှိနေတဲ့ဒီ grid ပုံစံအကွက်လေးတွေကိုခက်ကြီးကြီးလေးမြင်စေခြင်းနဲ့ဆိုလို့ရှိရင်ဒီ scale လေးကိုကျွန်တော်ကဘယ်ဘက်ကိုတိုးပေးလိုက်ဒါဆိုလို့ရှိရင်ကျွန်တော်ရဲ့ grid ထဲမှာရှိနေတဲ့ color အကွက်လေးတွေဒီပေါ့နော်ကျွန်တော်ကြီးကြီးမြင်ရမှာဖြစ်ပါတယ်နောက်တစ်ခုကကြာတော့သူ့ရဲ့ဘယ်ဘက်မှာရှိရဲ့ auto dismiss လေးတွေနဲ့ပတ်သက်ပြီးတော့ဗောနော်ဒီကောင်လေးကဘာလေးလဲဆိုလို့ရှင်ဒီကောင်လေးကကျွန်တော်တို့ဘာမှတော့မဟုတ်ကျွန်တော်တို့ white balance ချပြီးရဲ့ချိန်မှာသူ့ရဲ့ဒီ white balance slider ပုံစံဗောနော်ဒီ ball pin လေးကိုသူ့ရဲ့ဒီအဝိုင်းလေးထဲမှာပြန်ထားမှလာဆိုပြီးတော့ကျွန်တော်တို့ကအလိုလျောက်ပြုတ်လုပေးရအောင်ဒါ auto dismiss လို့ခေါ်ရယ်ဗောနော်ဘာမှရတော့မထူဆန်ဘူးဟုတ်ပြီဒါမျက်စိထဲမှာမရှင်ဘူးကျွန်တော်ပြမယ်ဒီမှာကျွန်တော်အမှန်ချစ်ပေးလိုက်မယ်ချစ်ပေးလို့ရှိရင်ကျွန်တော်တို့ဒီမှာ white balance ကိုကျွန်တော်က setting ချပြီးဆိုတာနဲ့ကျွန်တော်တို့ရဲ့ဒီ ball pin ပုံစံ white balance slider ဒီပျောက်ပြီးတော့ဘယ်ထဲရောက်သွားမလို့ဒီအဝိုင်းလေးတွေကိုပြန်ရောက်သွားလိမ့်မယ်တကယ်လို့မှမဟုတ်ဘူးကျွန်တော်တို့ကဒီကောင်အမှန်ချစ်ဖျောက်ထားမယ်ဆိုလို့ရှိရင်ကျွန်တော်ထောက်တိုင်းထောက်နေထောက်နေမှာဘယ်နေရာကိုပဲထောက်ပြီးဒီ white balance slider ဆိုတဲ့ ball pin ပုံစံလေးဒီသူ့ရဲ့အဝိုင်းကွက်လေးတွေကိုကျွန်တော်ပြန်ရောက်မှာမဟုတ်ပါဘူးဒီတော့ကြောင့်မလို့လူချင်းမင်းတို့တကယ်လို့အလိုလျောက်ဒီအဝိုင်းတွေကိုပြန်ရောက်စေချင်တယ်ဆိုလို့ရှိရင်ဒီ auto dismiss လေးကိုအမှန်ချစ်ချစ်တက်လိုက်ပါဟုတ်ပြီနော်ဟုတ်ပြီအဲ့တော့ကျွန်တော်ရဲ့ဒီနေ့ white balance ဆိုတာဘာလဲသူ့ကိုကျွန်တော်တို့ကဘာကြောင့် setting ချရဲ့ဒီ color correction နေ setting ချရဲ့ correction လုပ်တဲ့နေရာမှာအရင်ဆုံးစဉ်းစားဖို့လိုတာလဲနောက်ဆုံးတစ်ခုက photo editing software မှာဘယ်လိုမျိုးအသုံးပြုရမလဲဆိုပြီးတော့ဒီနေ့ကျွန်တော်ရှင်းပြတဲ့ knowledge sharing video လေးကတော့ဒီနေ့ဒီလောက်ပါပဲအဲ့တော့လူချင်းမင်းတို့တကယ်လို့အကျိုးရှိပါရယ်ကျွန်တော်ဗီဒီယိုကြည့်ပြီးတော့ကြိုင်းနေတဲ့ဆိုလို့ရှင် like and share လုပ်ပေးတော့ပါဦးနောက်တစ်ခုကကျွန်တော် YouTube channel လေးကိုလည်း subscribe note လုပ်ထားပေးပါဘာဖြစ်လို့လဲဆိုတော့ကျွန်တော် YouTube channel မှာဒါ download link နဲ့ပတ်သက်ပြီးတော့လည်း description ထဲမှာ Adobe software နဲ့ပတ်သက်ပြီးတော့เนาะကျွန်တော်ဒီ free ချပေးထားတဲ့အတွက်ကြောင့်မို့လို့ပါဟုတ်ပြီအဲ့တော့လူချင်း white balance setting တွေကိုကျွမ်းကျင်အသုံးပြုနိုင်ပါစေလို့ကျွန်တော်ဆုတောင်းပေးလိုက်တယ်နောက်ထပ်စိတ်ဝင်စားဖို့ကောင်းတဲ့ဗီဒီယိုတွေမှာအတူတူထပ်တွေ့မယ်အားလုံးပဲအဆင်ပြေပါစေပုံကောင်းကောင်းတွေကိုပိုင်ဆိုင်နေပါစေ good luck see you